စစ်တပ်အာဏာသိမ်းတဲ့တနုခွဲကာလအတွင်းဒေါ်လာစင်းလုံးအဆမတန်မြင့်တက်လာတာပြည်တွင်းမှာပဲလက်ကျန်နေပါလာတာကြောင့်အမုံပြည်နယ်မှာပဲစင်းလုံးဆက်လက်မြင့်တက်လာတယ်လို့ပဲနန်းလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဩဂုတ်လဆန်းပိုင်းကတည်င်းကျပ်9,500သာရှိခဲ့တဲ့မပဲဟာစက်တင်ဘာလဆန်းပိုင်းမှာတည်င်းကျပ်6,600အထိစင်းလုံးမြင့်တက်လာတယ်လို့ပဲပုတ်ကလည်းတည်င်းကျပ်9,000ကနေကျပ်6,000အထိစင်းလုံးဆက်လက်မြင့်တက်လာတာဖြစ်ပါတယ်။ကြံပဲတွေဖြစ်တဲ့ပဲဒီစိန်ဘူကေပဲပါဝင်ပဲလင်းဖြူတို့ကလည်းအမျိုးအစားပုံမူတည်ပြီးဈေးနှုန်းဆက်လက်မြင့်တက်လာပါတယ်။ပဲစိန်တွေဟာဒေါ်လာဈေးနှုန်းမြင့်တက်လာတာစစ်တပ်အာဏာသိမ်းပြီးနောက်စိုက်ပျိုးရေးသွင်းအားစုတွေဈေးနှုန်းအဆမတန်ကြီးမြင့်နေတဲ့အတွက်ဈေးနှုန်းဆက်လက်မြင့်တက်လာတာဖြစ်ပါတယ်။ပဲစိန်တို့ဟာဒေါ်လာဈေးနှုန်းမြင့်တက်လာတာစစ်တပ်အာဏာသိမ်းပြီးနောက်စိုက်ပျိုးရေးသွင်းအားစုတွေဈေးနှုန်းအဆမတန်ကြီးမြင့်နေတဲ့အတွက်ပဲစိန်တို့ဆက်လက်မြင့်တက်လာတာဖြစ်တယ်လို့ပဲနန်းလုပ်ငန်းရှင်တို့ကပြောပါတယ်။ပဲလူတို့ကတော့ဈေးတက်တယ်ဒီတဲ့ဆိုတာလေလက်ရှိရတော့ဒီဒေါ်လာဈေးနဲ့ဟိုငွေဈေးနဲ့ဟိုငွေဈေးရတက်လာတဲ့ပုံမှာတက်လာတာလည်းရှိတယ်နောက်ပြီးတော့နောက်တစ်ခုကဒီလေယာဉ်လုပ်ငန်းတွေမှာသုံးတယ်တက်မြောစားပေါ့ဒီနေ့ဆိုလို့ရှိရင်ဒါကျွန်တော်တို့ပလေတက်မြောစားလို့ရှိရင်36,000လောက်ရှိတယ်လေစက်ကျူတဲ့ဥစ္စာတွေကအားလုံးကဈေးတက်လာတာအဲ့ဒီပုံမှာပဲမူတည်ပြီးတော့ဟိုဈေးမြင့်ဈေးနှိမ့်တယ်ဆိုတာအဲ့ဒီပုံမှာမူတည်ပြီးတော့သွားကြလိမ့်မယ်ခင်ဗျာပဲစင်းလုံးဆက်လက်မြင့်တက်နေတဲ့အတွက်ပြည်တွင်းပဲစည်းကွက်မှာပဲဝယ်ယူမှုအနည်းငယ်ကျဆင်းနေပေမဲ့အိန္ဒိယနိုင်ငံကတော့ပဲဝယ်ယူမှုဆက်ရှိနေတာဖြစ်ပါတယ်။ပဲနန်းလုပ်ငန်းရှင်တွေကတော့ပြည်တွင်းမှာပဲလက်ကျန်နေပါနေတဲ့အတွက်လာမယ့်လတွေအတွင်းပဲစင်းလုံးထပ်မံမြင့်တက်လာနိုင်တယ်လို့သုံးသပ်ထားပါတယ်။မွန်ပြည်နယ်ဟာမပဲပဲဒီစိန်ပဲဘုတ်တို့ကိုအထူးကစိုက်ပျိုးနေတာဖြစ်ပြီးနှစ်စဉ်ပဲတန်ချိန်တောင်းနဲ့ချီထွက်ရှိနေတာဖြစ်ပါတယ်။ထွက်ရှိလာတဲ့ပဲတွေကိုတော့အိန္ဒိယ၊ပါကစ္စတန်၊နီပေါနဲ့စင်ကာပူနိုင်ငံတို့ကိုအထူးကတင်ပို့ရောင်းချနေတာဖြစ်ပါတယ်။